ကလေးခရိုင်ကလေးဝတ်မြို့နယ်တွေကလူဦးရေ 3,000 လောက်ရှိတဲ့တစ်ချောက်ကျေးရွာမှာရေရှားပါနေတဲ့အတွက်သူတို့ရွာကိုမြစ်ရည်တင်စီမံကိန်းဆောင်ရွက်ပေးစီနေကြပါတယ်။ဒေါက်ခင်မင်းစောသတင်းပေးပို့ထားပါတယ်ခင်ဗျာ။တကိုင်းတိုင်းဒေသကြီးကလေးဝတ်မြို့နယ်တွေကတစ်ချောက်ကျေးရွာဟာလက်ရှိမှာရေအခက်အခဲကြုံတွေ့နေရတဲ့အတွက်သူတို့နဲ့နေတဲ့မြစ်တာမြစ်ထဲကရေကိုမြစ်ရည်တင်စီမံကိန်းနဲ့ရေရရှိအောင်လှုပ်ဆောင်ပေးစီကြတာပါ။အကလာပုံးဆိုရင်ကျွန်တော်တို့တိုးပုံးကို506ပေးပြီးတော့မှဟိုကဝဲနေပြီးတော့မှကျွန်တော်တို့လည်းစိတ်မကောင်းတာနဲ့မဟုတ်ဘူးပေးဝင်မှုကိုထူးလို့ထူးနဲ့မဲ့မြန်မာကိုအခုဒီတောင်းပြီးတော့မှဒီပေးဝင်နေပါတယ်အဲအဲ့ဒါကိုစိတ်မကောင်းတဲ့အတွက်ကျွန်တော်ညည်ရတဲ့စနစ်ကိုအောင်မြောင်ထုတ်ပြပါမယ်လို့ကျွန်တော်ဒီတစ်ခုတော့ဖြစ်ပါတယ်အရင်တစ်ချောင်းပိုင်းကြောင်မီသေးထုတ်ယူနေခြင်းတော့ကထောင်မတဘာဝဆင်ဆန်းရည်တကိုရေပိုင်လုံးနဲ့တွဲပြီးတုံးခဲ့ရရပြီမဲ့အခုမိုင်းလုပ်ငန်းကို public ကလုပ်ငန်းရှင်တွေထံလုပ်ပိုင်ခွင့်ချပေးပြီးတဲ့နောက်မှာတော့တည်တဲ့ရေတင်မပေးတော့တဲ့အတွက်ရေမရရှိတော့တာပါဟိုမိုင်းကြီးကောင်းတော့ကတော့ရေဟာရက်ွက်ထဲထိကြအောင်24နာရီရေပြရရှိပါတယ်အခုကျတော့မိုင်းကြီးကကုမ္ပဏီတွေတင်သွားတော့ခါကျတော့ရေတွေကိုမရရှိတော့ပါဘူးပိုက်တွေပါနေညာတွေကစပစ္စည်းပြီးတော့ခါကြတော့24နိုင်ရမရှိအခုချေးကိုပုံးလာ3ပုံးကို900နဲ့ဝင်ရပါတယ်မြတ်တာမြင်တဲ့အလန်းဝင်းနေတော့ခါကြတော့တုံတန်ယုံခတ်ဖို့စားလည်းမလွယ်ပါဘူးအစောကြီးထခတ်ရပါတယ်တချောက်ဆံပြကြည့်ရဟာအင်တာသူပေါင်း600ကျော်နဲ့လူဦးရေ3000ကျော်နေထိုင်တဲ့ရွာကြီးဖြစ်ပြီးလက်ရှိမှာတာမော်ကရေတဲ့ပိုက်တွေကိုတခြားရေရှားတဲ့ရွာတွေကလမ်းကူးလက်ကနေဖြတ်ယူတုံးတဲ့အတွက်ရွာကိုရင်မြောက်တော့ပဲအခက်တွေ့နေကြပါတယ်နလာပိုင်း23ရက်နေ့ကစပြီးတော့ကျွန်တော်ရေနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်ရင်ဆိုင်ရရပါတယ်။အဲကျွန်တော်အမုန်းခံပြီးလို့ရှိရင်လည်းကျွန်တော်အများရန်သွားပြောတယ်ဒါပေမဲ့ကျွန်တော်ကသူ၅မိုင်ကတွေ့ထားတဲ့ line ကိုကျွန်တော်ဖြုတ်လိုက်တယ်။ကျွန်တော်ပြန်ငယ်ပြီးလို့ရှိရင်သူပြန်တက်ပေးလိုက်တယ်။ပြန်တက်တော့ကျွန်တော်ဒီဘက်မှာရေခက်ခဲတွေ့နေပါကျွန်တော်ဒီဘက်မှာ600ကျော်ရှိပါတယ်။လောလောဆယ်မှာတော့ရေကို3ပုံး900နဲ့ဝဲသုံးနေကြရတယ်လို့ထူးကုန်မနေနဲ့တခြားစီနာချင်းတချို့ကပင်းလှတဲ့ရေကိုပဲအားထားသုံးနေရတာကြောင့်မြင့်တဲ့စီမံကိန်းကိုအစိုးရအနေနဲ့အမြန်အကောင်အထည်ဖော်ပေးစီရင်ကြပါတယ်ကျမခင်မင်းစောပါရှင်